အုံးမေမင်္ဂလာပါအားလုံးလည်းခုလိုပြန်လေးဆောင်တွေ့ရတဲ့အတွက်အထူးပဲဝမ်းမြောက်ပါရယ်အားလုံးလည်းဖခင်မျက်မှောက်တော်ထရေးမှာနေ့ရဲ့တိုင်းမှာကောင်းချီးမင်္ဂလာများနဲ့သွာလာနေမိတယ်လို့ကျွန်မအထူးပဲယုံကြည်ရဲ့ဒီမနေ့ခင်းမှာတော့ကျွန်မအနေနဲ့စုတောင်းခြင်းအစ်စ်30အကြိမ်ကိုဝေငှခြင်းနဲ့ဒီအရာကယေရှုခရစ်တော်ကိုယ်တိုင်လူတွေကိုသင်ပေးခဲ့တဲ့ ဆုတ်တောင်းခြင်းနဲ့ပသက်တဲ့ညယာမှဖြစ်တဲ့ရှင်လူကခရစ်ဝင်ခန်းကြီးဆက်တဲ့အငယ်ကိုးကနေတဆယ်မှာတွေ့မြင်ရတယ်အတူတကွဖတ်ရတဖန်လာဆိုဒီကတောင်းကြတော့တောင်းရင်ရပြီရှားကြတော့ရှားရင်တွေ့ပြီတကားကိုခောက်ကြတော့ခောက်ရင်ဖွင့်ပြီတောင်းသောသူမိဒီကရီရှားသောသူလည်းတွေ့ပြီခောက်သောသူအားလည်းတကားကိုဖွင့်ပြီအာမင်အဲ့ဒီကျမ်းစာလေးကတော့ကျွန်တော်ငယ်ငယ်သေးကနေအလွတ်ရတဲ့ကျမ်းစာလေးတစ်ခုဖြစ်တယ်အထူးသဖြင့် ဆူတောင်းခြင်း ਨੇ ပသက်ပြီးတော့ကျမတို့ဒီအရာကိုအ മേ ရန်းမှာအသုံးပြလိရှိတယ်။ဘုရားသခင်ကတောင်းရင်ပေးတယ်ဘုရားဖြစ်တယ်ဆိုပြီးတော့ကျမတို့သိထားကြရတယ်။ဒါမိတ်ဆွေသိလားဒါလေးကအယဉ်ကိုရိုရှင်းပေမဲ့ယေရှုခရစ်တော်ကဒီနေရာမှာကျမတို့ကိုသင်ပေးခြင်းနဲ့အရာတွေအများကြီးရှိတာဖြစ်တယ်။အဲ့တော့ကျမတို့အသက်တာထဲမှာဆူတောင်းခြင်းနဲ့ပသက်ပြီးတော့ အောင်မြင်တဲ့สุတಾಂချင်းအတ္တတာကိုပိုင်ဆိုင်ခြင်း ਨੇ ဘုရားသခင်ထက်မှာကျွန်မတိုးဝင်တဲ့ခါမှာဒါဘုရားသခင်ကျွန်မကိုသင်ပေးတဲ့အရာဖြစ်တယ်ကျွန်မရဲ့အတ္တတာတွေမှာสุတಾಂချင်းနဲ့ပတ်သက်ပြီးတော့ထိုးဖောက်မှုရတဲ့สุတಾಂချင်းအတ္တတာကိုတီဆောက်ဖို့ရန်အတွက်ဘုရားပေးတဲ့နေရာမှလည်းဖြစ်တယ်အဲ့တော့အလုံးလေးပဲဒီရန်နဲ့ပတ်သက်ပြီးတော့ထူပဲကောင်းကြီးရကြလိမ့်မယ်လို့ယုံကြည်ရဲ့ပထမအူဆုံးအဆင့်สุတಾಂချင်းကတော့ down နဲ့အဆင့်ဖြစ်တယ်အဲ့ဒီနေရာမှလည်းပြောတယ် down ကြတော့ down လင် yamy အဲပထမဦးဆုံးစုတောင်းခြင်းအစဉ်အားပါလေးဆိုရင်တောင်းခြင်းဒုတိယစုတောင်းခြင်းအစဉ်ကတော့ရှာခြင်းရှာလင်းတွေ့မိတတိယစုတောင်းခြင်းအစဉ်ကတော့တကားကိုခောက်ခြင်းအဲ့တော့စုတောင်းခြင်းအစဉ်၃0ရှိပထမဦးဆုံးစုတောင်းခြင်းအစဉ်ဖြစ်တဲ့တောင်းခြင်းနဲ့ပတ်သက်ပြီးတော့ကျမတို့ပထမဦးဆုံးရှင်းပြခြင်း ਨੇ အဲ့တော့တောင်းခြင်းဟာဘုရားသခင်ထံမှာကျမတို့စုတောင်းနေအခါမှာမရှိမဖြစ်လိုအပ်တဲ့အရာတခုကတော့ ဘုရားသခင်နဲ့ပတ်သက်ပြီးဆန္ဒရှိဖို့လိုအပ်တယ်။ကျမတို့အထီးတိုင်းမှာပြင်းပြတဲ့ဆန္ဒမရှိရင်ကျမတို့ဘာမှတောင်းမိမှာမဟုတ်။ကျမတို့ရဲ့အထီးတိုင်းမှာတစုံတစ်ခုနဲ့ပတ်သက်ပြီးတော့လိုချင်တဲ့စိတ်တစုံတစ်ခုအပြောင်းလဲဖြစ်ဖို့တစုံတစ်ခုကိုယ့်ရဲ့အတ္တဓာတ်ထဲမှာဖြစ်လာဖို့ရန်အတွက်ပြင်းပြတဲ့စိတ်ရှိဖို့သိက္ကိုအရေးကြီးတယ်။ဗာဗလုန်လူချို့တွေကမတောင်းကြတာလေ။ဗာဗလုန်စုတောင်းခြင်းရရားကို အခွင့်အရေးတခုလို့မမြင်မဲနဲ့ပင်မန်းတဲ့အရာတခုလို့ဘာဖြစ်လို့ငါတို့ဖယားသခင်နေ့တိုင်းမှာဆူတောင်းခိုင်းရတာလဲဘာဖြစ်လို့ငါတို့ဖယားသခင်ပင်မန်းစေရတာလဲဆူတောင်းခြင်းမှာဘာဖြစ်လို့ငါတို့나 यी နဲ့ TV ဆူတောင်းခိုင်းရတာလဲအိုးအိုးအိုးဖယားသခင်ငါတို့ဒုက္ခပေးထားတယ်လို့ဘာဖြစ်လို့လူချို့တွေရထင်တာလဲဆိုတော့သူရဲ့အသေးသေးမှာစံနာတွေပျောက်ဆုံးနေလို့ဖြစ်တယ်ကျမတို့ကတကေတစ်စုံတစ်ခုနဲ့ပတ်သက်ပြီးတော့အပြောင်းလဲလိုချင်နေ တรงတစ်ခုเนี่ยปတ်သက်ပြီးတော့ဘဝမှာဖြစ်ပျက်ရှင်ในစိတ်ရှိလာပြီးဆိုရင်တော့တရားสุတောင်းခြင်းมา Seriously တောင်းနေသူဖြစ်လာเลยมั้ยအဲ့တော့အရေးကြီးပါတယ်สุတောင်းခြင်းมาတောင်းเนี่ยအစ်စ်มาကျမတို့ရဲ့အတ္တตาတွေမှာရှိရမယ့်အရာကတော့ဆန္ဒဆိုရယ် Desire ပါအင်္ဂလိပ်လို့ဆိုရင်တော့ Desire ရှိဖို့စိတ်ကိုအရေးကြီးရယ်ကျမတို့ကပြ ệt နာတွေကိုချစ်နေတယ်ဆိုရင်ကျမတို့ကပြ ệt နာတွေเนี่ยပတ်သက်ပြီးအပြောင်းလဲမဖြစ်ချင်မှု ကိုရအတတားတိုင်းမှာအခုအချိန်နေမှာပဲဆက်ပြီးတော့နေခြင်းသေးတယ်ဆိုရင်တော့ဘုရားကကျမတို့ကိုချစ်တဲ့အတွက်ကြောင့်ကျမတို့ချစ်တဲ့အရာတွေကိုဆက်ပြီးကျမတို့ဘဝထဲမှာပေးထားအောင်မှာပဲဖြစ်တယ်ဒါမှမဟုတ်သင်ကတော့မဟုတ်ဘူးကိုရောကျွန်တော်ဒီပြဿနာမမြင်ကျွန်တော်ကိုရောကျမဒီအချိန်နေမှာပဲဆက်ပြီးတော့မရှိကျွန်တော်ကျမအပြောင်းလဲလိုချင်တယ်ဆိုရင်ဘုရားတခင်ကကျမတို့ကိုပြောင်းလဲပြီးလာမှာဖြစ်တယ်အဲ့တော့တောင်းဖို့ရန်အတွက်ဆန္ဒလို ကျမတနေ့မှာ conference တခုသွားတက်တယ်။အဲ conference တက်တဲ့အခါမှာဟာအဲ့ conference မှာအမျိုးမျိုးလက္ခဏာတွေအမျိုးမျိုးဖြစ်တယ်။ရွေးမုံနေလက်မှာပေါ်လာတဲ့အရာတွေအနာရောဂါကြီးနေတဲ့အရာတွေလူတွေအများကြီးတကယ်ခရစ်တော်ရဲ့မြစ်တာတော်ကိုခံစားရပြီးနှလုံးသားတွေတုန်ထန်ပေးအပ်ကြ။အဲဒါကိုကျမမြင်တဲ့အခါမှာကျမရမ်းအံ့ဩတယ်။ကျမကိုကျမကောင်းကင်ဘုံကိုရောက်နေတယ်လို့ပဲကျမခံစားရတယ်။ တဲ့ဂျမဘုရားကပြောတယ်ကိုလိုဘာဖြစ်လို့ဂျမရဲ့အသိန်းတော်မှာအဲ့လောက်ထိကိုလိုမျက်မောက်တော်မထင်ရှားရတာလဲဂျမမေးတဲ့အခါဘုရားကပြောလဲဆိုတော့မင်းမှမတောင်းတာ။ဟာကိုလိုဂျမတောင်းလာပဲဒါပေမဲ့မင်းတိတိကျကျမတောင်းဘူး။အဲဂျမအဲ့မှာဘာကိုသင်မိလဲဆိုတော့ဘုရားသခင်ကတောင်းတဲ့အရာကိုပဲပေးတယ်။ဘုရားသခင်ဂျမတို့မတောင်းတဲ့အရာကိုအတင်းကြီးလာပေးမှာမဟုတ်ဘူး။အချို့လူတွေကကိုယ့်ရဲ့အသက်တာထဲမှာဘာလို့ကောင်းကြီးတွေမရောက်လာသေးတာလဲ ကျမတို့မှမတောင်းလား။ကောင်းကြီးနဲ့ပတ်သက်ပြီးတော့ကျမတို့မတောင်းမှု။ကျမတို့အသင်းတော်ကြီးထွားဖို့ရန်အတွက်မတောင်းမှု။ဒါကြောင့်မလို့လေအသင်းတော်တွေမကြီးထွားတာမထူးဆန်းမှုဖြစ်တယ်။ကိုရဲ့တက်တာအဖြစ်ကိုအဖြစ်လူတွေကောင်းကြီးရ áo ဖို့ရန်အတွက်မတောင်းမှု။ဒါကြောင့်မလို့လေကိုရဲ့တက်တာအဖြစ်ဘာမှအပြောင်းလဲတွေပဝင်ခြင်းမှာမဖြစ်လာသေးတာ။အဲကျွန်မအိမ်နီးယားမှာပင်ပြီးတဲ့အခါမှာကျွန်မစတင်ပြီးတော့တောင်းလို့ရတယ်။ကိုတော့ကျွန်မကိုကိုတော့ဘုံတော့အတွက်ကြီးမားစွာအသုံးပြုပါ။ ကျမတို့လူငယ်တွေများသာတော့မျှော်လင့်ခြင်းဖြစ်ကိုတော့အသုံးပြုပါနှစ်တိုင်းမှာကျမယူပါယုံအသင်းတော်နဲ့ပတ်သက်တဲ့ယူပါယုံနေထားတယ်အဲ့ဒီယူပါယုံတွေအတိအကျကျမတို့စွတ်တောင်းတယ်ဘာဖြစ်လို့လဲဘုရားသခင်တောင်းရင်ပေးမယ်လို့ပြောထားတယ်ဘုရားသခင်ဖြစ်တဲ့အတွက်ကျမတို့ကျမတို့ရဲ့အထဲထဲမှာဘာကိုတောင်းရမလဲဆိုတာကိုယ့်ကိုတိပို့ရံတဲ့သိတ်ကိုအရေးကြီးရဖြစ်တယ်အာမင်ဒါကြောင့်လဲယေရှုကလူတွေမြင်တဲ့အခါမြို့ကဘာလို့မလုပ်ပေးရမလဲလို့ပြောတယ် ဟုတ်တယ်မဟုတ်လားဗာတိမေရဲ့တည့်ရမှာတော့ယေရှုကိုဒါဝေးရသားတော်ယေရှုကျွန်ုပ်ကိုကယ်မတင်တော်မူပါဆိုပြီးတော့အော်တဲ့အခါမှာယေရှုကဗာတိမေကိုချက်ချင်းပဲမျက်စိမြင်ကြည်ပါဦးအင်းဆုံးဗာတိမေကိုမေးတယ်မင်းကဘာလို့ပေးရမလဲတကယ်တော့ကိုရောရဲ့မျက်စိကန်းတဲ့လူကိုကိုရောမြင်နေတာပဲတခါတည်းမျက်စိကျမ်းမပေးလိုက်ဘောယေရှုတိရမှာပေါလို့အားလုံးကတော့ထင်မှာပဲလေဟုတ်တယ်မဟုတ်လားယေရှုကပရောဖက်ဉာဏ်ရှိတာပဲဒါပေမဲ့ယေရှုကဒါ ဆူတေ <http> <pilgrimage> ာင်းခြင်းနဲ့ပတ်သက်တဲ့ညဉ့်အမှောင်ကိုပြင်ပေးနေတာဖြစ်တယ်။လူတွေကနားလေစေခြင်းနဲ့မင်းတို့ဘက်ကအလို့မရှိဘူးဆိုရင်မင်းတို့ဘက်ကအပြောင်းအလဲဖြစ်ဖို့ဆန္ဒမရှိဘူးဆိုရင်မင်းတို့ဘက်ကနေပြီးတော့ငါစီမအဲ့ဆန္ဒကိုမတောင်းဘူးဆိုရင်ငါလှုပ်ပေးမှာမဟုတ်ဘူး။အဲ့တော့ဒီမှာစတင်ပြီးတော့သင်ယူမိလာတယ်တောင်းရမယ်။တောင်းတဲ့အခါမှာလေပြင်းပြတဲ့ဆန္ဒနဲ့တောင်းရမယ်။အဲ့ဒီပြင်းပြတဲ့ဆန္ဒကိုကိုယ့်ရဲ့အသက်တာထဲမှာမွေးမြူရမယ်။ လိုမွေးမြူရမလဲအခုလက်ရှိအခြေအနေမှာပဲရောက်ရင်းနေလို့မရအောင်အပြောင်းအလဲတစ်ခုခုကိုယ့်ရဲ့အသက်တာထဲမှာရောက်လာဖို့ရန်အတွက်ညှော်လင့်နေရမယ်အပြောင်းအလဲတစ်ခုခုကိုယ့်ရဲ့အသက်တာထဲမှာရောက်လာဖို့ရန်အတွက်ယူပါယုံထားရမယ်ဘာကြောင့်မလို့လူရဲ့ဆုမတောင်းတာလဲဆိုတော့ယူပါယုံမရှိလို့ဖြစ်တယ်အဲ့တော့မိ쇠သိရင်အသက်တာထဲမှာယူပါယုံမရှိဘူးကိုယ့်ဘဝမှာဒီနှစ်မှာဘာမှဖြစ်ချင်တဲ့စိတ်မရှိဘူးကိုယ့်ရဲ့အသက်တာအားဖြင့် ပြောင်းလဲမှုတွေမလို့ခြင်းမှုကိုအားဖြင့်နိုင်ငံကြီးကောင်းချီးရဖို့လူမျိုးတွေကောင်းချီးရဖို့ရန်အတွက်စမ်းတာမရှိဘူးဆိုရင်ရေဆွေးတဲ့ဟာဆက်ပြီးတော့စူတောင်းချင်းတက်တာမှာ grow ဖြစ်လာမှာမဟုတ်အဲ့တော့တကယ်စူတောင်းချင်းတက်တာတွေမှာကြီးထွားလာခြင်း ਨੇ စူတောင်းချင်းအသက်တာတွေမှာတကယ်ကို โทพอมရရတဲ့စူတောင်းချင်းမျိုးတင်တောင်းချင်းလေးဆိုရင်ကျမတို့ရဲ့စိတ်နှလုံးဟာအမြဲတမ်းဆာငတ်နေဖို့လိုအပ်တယ်။အစ်သက်တော့အမှုရာတွေကိုမျော်လင့်နေဖို့ရံတွဲလိုအပ်တယ်။ဘုရားသခင်မြေကြီးမှာလှုပ်ချင်တဲ့အရာတွေကိုမျော်လင့်နေဖို့လိုအပ်တယ်။ဘုရားသခင်ကမြေကြီးပေါ်မှာကြီးမားတဲ့အမှုတွေကိုလှုပ်ချနေတယ်။သူဟာကြီးမြတ်တဲ့အတိုင်းသူကြီးမြတ်တဲ့ဘုံတကိုးတော်ကိုမြေကြီးမှာပြသခြင်း။ဒါကြောင့်မလို့ကျမတို့စူတောင်းနေ။မလေးရှားနိုင်ငံမှာ노ထားမှုတွေဖြစ်ပေါ်နေတဲ့အတွက်စူတောင်း တကယ်တမ်းတော့ဒီအရာဟာမဖြစ်နိုင်တဲ့အရာတစ်ခုပါလူအ ਨੇ နဲ့ကြိမယ်ဆိုရင်အစိတားတွေအများကြီးရှိတယ်။လူအ ਨੇ နဲ့ကြိမယ်ဆိုလို့ရှိရင်မဖြစ်နိုင်စရာအကြောင်းရင်းတွေအများကြီးရှိတယ်။မလေးရှားမှာလူတွေကလာတာအလုပ်လုပ်ဖို့လာတာနှိုးထားမှုတွေလာကြတာမဟုတ်မလေးရှားမှာလူတွေကလာတာခွင့်ရက်တွေမရကြဘယ်နေရာမှာသွားပြီးစီဝေးကြမှလဲမလေးရှားမှာလူတွေကလာတာညသံဃာမပဲအလုပ်တွေကပြီးကြတယ်ဖေးချင်းမှာသွားပြီးနှိုးထားမှုတွေလောက်မှလဲမဖြစ်နိုင်စရာအခြေအနေတွေအများကြီးရှိတယ် အဲဒီ جما ရဲ့အထဲကကိုတော့ جما ဒီโลกကြီးမှာအသက်ရှင်တာ جما မလေးရှားမှာရောက်နေပြီးတော့အမှုတော်ဆောင်တာတာမန်အမှုတော်ဆောင်မဖြစ်ချင်ကိုတော့노타မှုန် theme မှာဥဆောင်နေသူဖြစ်ချင်တယ်노타မှုကိုလိုချင်တယ်ဒီနေရာမှာအမှုတော်ဆောင်မယ်လူတွေကပြောတယ်ကိုတော့노타ဖို့မဖြစ်နိုင်ဘူးလို့ပြောတယ်အခြေအနေတွေကကန့်သက်ထားတယ်ဒါပေမဲ့ကိုတော့တတ်နိုင်တယ်ဆိုတော့ جما ယုံတယ် စားပြီးတော့ကျမတို့ဆုတောင်းတယ်ကျမတို့တယောက်တည်းတော့မဟုတ်ပါဘူးကျမတို့အသင်းတော်နဲ့ကျမတို့ဝေယံကြည်ချင်းရှိတဲ့လူငယ်အချို့တွေဟာပူပေါင်းပြီးတော့ကျမတို့ဆုတောင်းကြတယ်ကိုတော့ sun as revive ကျွန်တော်တို့ကိုနိုးထမှုကိုပေးပါကျမတို့ရဲ့နှလုံးသားတွေကလည်း oh hit တယ်ရိုးရိုးလေးဆုတောင်းတယ်လို့အစာရှောင်ပြီးလေးကျမတို့ဆုတောင်းတယ် ၃ရက်အစာရှောင်စုတောင်းလေ9ရက်အစာရှောင်စုတောင်းလေ21ရက်အစာရှောင်စုတောင်းလေရက်60အစာရှောင်စုတောင်းလေ more of you holy spirit သွန်လောင်းမှာထိုက်၍သွန်လောင်းမှာဒီလောက်ပဲမဟုတ်သေးဘူးကိုတော့တာ၍သွန်လောင်းမှာကျမတို့တိတိကျကျနဲ့ကျမတို့ရနှလုံးသားတွေကစာငတ်မှုနဲ့စုတောင်းတဲ့အခါမဖြစ်နိုင်တဲ့နေရာမှာဘုရားသခင်စတဲ့နိုးထမှုကိုဆေးလွှတ်တော်တယ်ဗလီရှားနိုင်ငံမှာညဤသကောက်မှာနိုးထမှုတွေဖြစ်လာတယ် home zero အမြိုင်းမလေးရှားနိုင်ငံရဲ့နေရာအနှံ့မှာပြန့်ပွားသွားတယ်မြို့နေတွေမှာစတင်ပြီးတော့ church တွေကျွန်တော် plantation လုပ်နိုင်ခွင့်ဖခင်ပေးခဲ့အဲ့တော့ဒါတွေအလုံးမှာဘေးကနေစလာစုတောင်းခြင်းကြောင့်ဖြစ်တယ်ဒါပေမဲ့အဲ့ဒီစုတောင်းခြင်းဟာတောင်းကြလို့တောင်းလင်ရမြည်ဆိုတဲ့တောင်းနဲ့စုတောင်းခြင်းဟာအမြဲတမ်းမှာပြင်းပြတဲ့စာနာကနောက်ွယ်မှာရှိနေတာဖြစ်တယ်အာမင်အဲ့တော့မနေ့တိုင်းမှာသင်စုတောင်းနေလीล่ะ နေတိုင်းမှာတင်မှာ suit down နဲ့အသက်တာရှိလာမရှိသေးဘူးဆိုရင်စတင်ပြီးတော့တင်းဆန်တော့ဆန်းဆက်ကြည့်ပါလို့အားပေးကြတယ်။ဘာအတွက်မှတင်းဆန်တာမရှိတော့ဘူးဆိုရင်ဒါဟာအနေနဲ့တိတ်များတယ်။ဘဝမှာဘာအတွက်မှဆန်တာမရှိတော့ဘူးဆိုဘဝဟာရှင်လျက်နဲ့နေနေရတာအတူတူပဲ။ဖျားတဲ့ကင်းကြီးမြတ်ခြင်းကိုတနာမလေသေးလို့လားဒါမှမဟုတ်ရင် suit down ခြင်းကိုကိုယ့်ရဲ့အသက်တာထဲမှာတကူးပါတဲ့လက်နဲ့တစ်ခုဆိုတာကိုမေ့နေလို့လား။ ထုတ်လူတွေက suit down နေဆိုတော့အခွင့်ရေးလို့မမြင်မဲနဲ့။ဒီယာတော့မသိရင်ပတ်စံကုံတို့ပဲ suit down နေခါမှတော့မှကြကြမတော့မှု။တကယ်နှလုံးသားသွန်လောင်းပြီးတောင်းမှုနေနေတတ်တာ။ကြကြတော့မတောင်းမှုကိုရောကောင်းကြည့်ပေးပါ။ကောင်းငွေပုံနိုင်ရှိတော်မူတော့ကျွန်တော်တို့ဘာကိုရိးနာမတော့ရူသေးလေးမျက်ချင်းရှိပါစေ။အစားအသဖြင့်ပထနာတော့ရွေ့တယ်လို့ပဲ။ဟော။တို့ရဲ့နေ့စဉ်ပြောင်းနေတဲ့စကားကိုပြောပြတာနဲ့ချက်ချင်းရက်လိုက်တယ်။တကယ်တော့မဟုတ်ပါဘူး။ suit down ခြင်းဆိုတာ ကောင်းကင်နိုင်ငံရဲ့ကောင်းကြီးမင်္ဂလာရဲ့မျိုးကြီးတို့ဟာဖိတ်ခေါ်နေခြင်းဖြစ်တဲ့ဒါဟာဘလောက်တောင်မှကျမတို့တို့ကြီးမားတဲ့အခွင့်အရေးလေဒါဘလောက်တောင်မှကျမတို့အတွက်ဖရဲသခင်ပေးထားတဲ့လမ်းကြောင်းကောင်းကြီးမင်္ဂလာလမ်းကြောင်းဖြစ်တဲ့ဆူတောင်းခြင်းဆိုတာကောင်းကင်ကောင်းကြီးမင်္ဂလာမျိုးကြီးတို့ရောက်လာဖို့ရန်အတွက်ဖရဲပြင်ဆင်ပေးတဲ့လမ်းကြောင်းကျမတို့မျိုးကြီးပေါ်မှာအလိုရှိတဲ့အရာတွေဖရဲသခင်ပေးဖို့ရန်အတွက်တကော့ဖွင့်နေခြင်းဖြစ်တဲ့အရည်အရာကိုကျမတို့သိပြီးတော့ စုတောင်းရအမေတောင်းဖို့ရန်အတွက်ကိုယ်တိုင်းကဆန္ဒရှိရမယ်ကိုတောင်းတဲ ए, ့အရာကိုပဲဘုရားသခင်ကအတိအကျပြလာမှာဖြစ်တယ်သင်ကတောင်းနေတဲ့အရာကအနာရောဂါညှိမှုတော့တောင်းနေတယ်ဆိုရင်အနာရောဂါညှိချင်းတဲ့အတ္တမှာရလာလိမ့်မယ်ဒါပေမဲ့သင်ကငါအနာရောဂါပဲညှိနေဘာဖြစ်လို့ငါကောင်းကြီးမခံစားရလဲငွေကြီးကောင်းကြီးရေမရှိဘာကြောင့်လဲသင်ငွေကြီးနဲ့ပတ်သက်ပြီးမတောင်းသေးလို့ဖြစ်တယ်စသည်ပြီးတော့ငွေကြီးနဲ့ပတ်သက်ပြီးတောင်းဖို့လိုတယ် हां งาတော့ကောင်းကြည့်ခံစားပါတယ်ဒါပေမဲ့ငါမိသားစုတွေမပြောင်းလည်းနေယေရှုကိုမရသည်ဘာကြောင့်မို့လို့လဲအဲ့ဒါ ਨੇ ပတ်သက်ပြီးတော့မတောင်းသည်လို့အဲ့တော့ကျမတို့တိကျတဲ့စုတောင်းချက်တွေတောင်းရအောင်ပထမအစဉ်တောင်းကြလော့တောင်းလင်း ယမီအရိကျမ်းစာကြီးအောက်မှာပဲယေရှုဆက်ပြီးတော့ပြောထားပါဗျ။အငယ်၁၇ကနေ၁၇မှလုကာ၁၇အငယ်၁၇ကနေ၁၇မှသင်တို့ရင်အပဖြစ်တော်သူ၌တားဒီမုတ်ကိုတောင်းရင်အပဒီကြောက်ကိုပေးမီလို့ງားကိုတောင်းရင်ງားအဆွေကိုပေးမီလို့ဥကိုတောင်းရင်ကိမိကောက်ကိုပေးမီလို့သင်တို့သည်အဆိုးဖြစ်လျက်ပင်ကိုးသားတို့အားကောင်းသောအရာကိုပေးတတ်လင်ထုံမြမက ကောင်းငင်ပုံတိုင်းရှိတော်မူသောသင်တို့အဖသည် suit down သောသူတို့အားတန်ရှင်သောဝိညာဉ်တော်ကိုတာ၍ပေးတော်မူမည်မဟုတ်တော့အာမင်အဲ့တော့တောင်းတာဘယ်ပေးတယ်။ဒါက목ကိုတောင်းရင်ကြောက်ကိုမပေးဘူး။အဲ့တော့ဒါ목တောင်းရင်ဘာပဲပေးမလဲ?목ကိုပေးမယ်။တန်ရှင်သောဝိညာဉ်တော်ကိုတောင်းရင်လေတန်ရှင်သောဝိညာဉ်တော်ကိုပေးမယ်။အချုပ်လို့ရေပြောတယ်ဘာလို့ဝိညာဉ်တော်ကမရသေးတာလဲ။သင်မတောင်းသေးလို့ဖြစ်တယ်။စတင်ပြီးတော့တောင်းပါ အမေအဆူတောင်းနေဆိုတာဒီမရမချင်းတောင်းနေအနောက်ကပြင်းထန်တဲ့နှလုံ <laughs> းသားတော့လို့တယ်ကိုရရင်လဲရမရရင်လဲနေပေါ့ကိုကောင်းကြီးပြေးခြင်းလဲပြမပြေးခြင်းလဲရပါတယ်ဆိုတာအဲ့ဒါဆူတောင်းခြင်းလုံးဝမဟုတ်ဘူးအဲ့ဒါဆူတောင်းခြင်းမဟုတ်ဘူးအဲ့ဒါတကိုးပါတယ်ဆူတောင်းခြင်းမဟုတ်ဘူးအဖြစ်ရလာမှာမဟုတ်ဘူးเนาะအဲ့တော့ကျမတို့ကကိုရကျွန်တော်ကောင်းကြီးမပြေးလို့မရဘူးဆိုတော့ရကိုလုံမျိုးကိုတော့ ကိုယ်တော့ကိုကျွန်တော်မလှမှုကိုတော့ကျွန်တော်ကောင်းချင်းမဖြစ်ရင်ကိုရောကိုကျွန်တော်မလှဖို့ဆိုတဲ့ပုံစံမျိုးနဲ့တောင်းရမှာဖြစ်တယ်။အာမင်တန်ရှင်သောဝိညာဉ်တော်ကိုမရလို့မဖြစ်ဘူးဆိုတော့အနေလုံးသားမျိုးနဲ့တောင်းမယ်ဆိုရင်တန်ရှင်သောဝိညာဉ်တော်ကိုရလာလိမ့်မယ်။ဆုတောင်းတဲ့အခါမှာချို့လူတွေလူငယ်တွေအိမ်ောင်ကြဖို့ရန်အတွက်ဆုတောင်းလာမိတဲ့အခါမှာမတောင်းမှု့တဲ့ဖခင်သခင် ควินไปเลยย่าละมาบ่เนาะอะขวดไม่ไปเลยไม่ย่าบ่บ่ไม่สื่ออะไรสู่ตางจริงบ่หอบอะแล้วเนาะไอ้โหမျိုးปုံซันเนี่ยพยายามไปได้อย่าย่าละมาบ่หอบพยายามไปได้อย่างลูจนเลยตองย่าเลยไอ้หนองเยเนี่ยปัดตะပြီးတော့เลยตองบ่ลูเลยซีบัวเยเนี่ยปัดตะပြီးตองบ่ลูเลยโกยอนาคตเนี่ยปัดตะပြီးตองบ่ลูเลยมีตาสุนเนี่ยปัดตะပြီးตองบ่ลูเลยอย่าขัดใต้มาจมรห่าสู่ตองจนเนี่ยตวายมา အာမေဟုတ်ပြီဒုတိယအနေနဲ့ဒုတိယအဆင့်မိစွေစိတ်ဝင်စားလားဒုတိယအဆင့်ကတော့ရှာကြလောရှာလင်းတွေ့မီမိစွေပြည်စည်းတခုခုအတင်ရှာတယ်ဆိုရင်ဘလို့ပုံစံနဲ့တင်ရှာလဲတေချာချိန်ပေးပြီးရှာလဲဟုတ်တယ်မဟုတ်လားပြီးတော့မတွေ့မချင်းရှာတယ်ဥပမာဆိုပါစို့အိမ်မှာယရနာတခုခုတင်ပြောက်သွားတယ်ဆိုရင်မရမချင်းရှာတယ်ဘာကြောင့်မဟုတ်လို့လဲတိတ်ကိုတံပိုးကြီးလို့ ဒီစူတောင်းချင်းဆိုတာကျမတို့အတော့တတ်မိုးရှိတဲ့အရာတွေကိုရှာတဲ့နောဖြစ်ရလားဓာတ်မဝင်လေ religious activity တခုဘာသာရေးထုံးတမ်းစဉ်လာအရာလာရတဲ့အရာတခုဖြစ်နေလားတကယ်တော့စူတောင်းချင်းဆိုတာခုနကျမပြောသလိုပဲကောင်းငွေရ िसोर्स တွေကိုမြေကြီးကိုရယူနေတာဖြစ်တယ်ပြောမယ်ဆိုယေရနာအသိရှားနေတာ hallelujah အမေပြန်ရခဲ့ရနာရီပိုင်းဆိုင်ခြင်းလဲဟာလေလုယအမေဒီလိုပဲမြေကြီးပေါ်မှာကျမတို့ယေရနာတစ်ခုခုကျမတို့ရှာတယ်လို့ပဲရှာရမယ်ကျမတို့ဆူတောင်းခြင်းဟာဇွဲနဲ့တွားတဲ့အရာဖြစ်ရမယ်ပြန်နောက်တစ်ခု search လုပ်တဲ့ဆိုတဲ့အရာဟာပြောရမဲဆိုရင်ပုံမှန်လောက်ဆောင်တဲ့အရာတစ်ခုဖြစ်ရမယ်ပုံမှန်ဆိုတဲ့အခါမှာနိဒိုင်းမှာဆူတောင်းတဲ့အ <li> အချက်ကိုတိဆောက်ဖို့လိုတယ်ဒီနေ့ဆူတောင်းလိုက် လလောင်ဒီမှာတစ်ခါပြန်ဆူတောင်းလိုက်တနည်းလောက်နေတဲ့ခါမှာပြန်ပြီးဆူတောင်းလိုက်အရေးပေါ်ကြုံမှပဲဆူတောင်းလိုက်အဲ့အဲ့ဒီလိုဘယ်ပုံစံမျိုးနဲ့ဆူတောင်းတာပြောတာမဟုတ်ဘူး search ရှာကြလို့ရှာလင်းတွေ့ပြီဆိုတော့ဆူတောင်းခြင်းအရနောက်တစ်ဆင့်ဖြစ်သွားပြီသူကဒီဇိုင်းမမတ်မရမချင်အမြင့်အဆင့်ဆူတောင်းနေတဲ့အရာမျိုးဖြစ်တယ်အာမင်ဟာလေလုယျာအဲ့တော့ကျမတို့အသက်တာမှာဆူတောင်းခြင်းအသက်တာတိဆောက်ရမယ် ဖခင်မျက်နာကိုနေ့တိုင်းမှာရှာတတ်တဲ့တက်တောက်တီဆောက်ရမယ်ယေရှုကမင်းအမိုးလေးနိုင်မှာတောရွက်ကိုထွက်သွားပြီတော့တွားပြီခမီးတော် ਨੇ အချင်းယူတယ်တပါလေ search လုပ်တယ် suit down ကြမျိုးဖခင်မျက်နာကိုနေ့တိုင်းမှာရှာဖခင်ရေအတန်တော့ကိုနေ့တိုင်းမှာရှာတာဒီနေ့မှာကိုရောဘာအလိုရှိလဲဒါကြောင့်မို့လို့ယေရှုကပြောရဲ तू အမိုးတော်ဆောင်းတဲ့အခါမှာခမီးတော်ကပြောတဲ့အရာကိုပဲငါလုပ်တယ် ခမီးတို့သွားရတဲ့နေရာဘယ်သွားလဲခမီးတို့ပြောခိုင်းနေစကားကိုပဲသူပြောတယ်အဲ့ဒါပါလေ search လုပ်တဲ့ suitable အသက်တာမျိုးရှိလို့ဒီညီအစ်ကိုတို့ suitable အသက်တာニーズ suitable နဲ့အသက်တာရှိပြီလားဒီလိုပြောတယ်ယေရှုက तू ကားတိုင်းမတက်ခင်မှာတပည့်တော်ရိအနော်တပည့်တော်၃ရောက်ကိုခေါ်ပြီးတော့ Gideon မှာဥယျာဉ်မှာသွားပြီးသူ suitable အဲဒီ suitable အခါမှာ တပည့်တွေကိုမှားတယ်။ငါနဲ့အတူတူတနအီခက်မြလောက်ဆူတောင်းပါ။အရှင်မသိခွေခန်းကြီး26ငွေ40 50ဖြစ်တဲ့တပည့်တို့ရရှိရတော့ပြန်ရွေးသူတို့ကအိတ်ပြုံလဲနေကြသည်ကိုတွေ့တော်မူလေ။သင်တို့စီတနအီခက်မြငါနဲ့အတူစောင့်၍နေခြင်းကဤသို့မစွမ်းနိုင်သလိုစုံစမ်းနောက်ဆက်ခြင်းနဲ့ကင်းလို့မြေအကြောင်းဆူတောင်းလျက်စောင့်နေကြလို့ စေဝရှင်ကစေတနာရှိညာတော်လေကိုမှုကအားနေတယ်ဟုပေတရမိတ်တော်မူပြီးမှအဲ့တော့ယေရှုခေတရှင်မဟုတ်ရမှာတော့ပြီးတော့ဆုတောင်းတယ်တပည့်တွေပြောတယ်တနာရီတော့ဆုတောင်းမှာဘာအတွက်လဲစုံစမ်းနောက်ဆက်ခြင်းနဲ့ကင်းလွတ်မြေကြောင်အာမင်အဲ့တော့စုံစမ်းခြင်းတွေလောကမှာကျွန်တော်ခံရပါတယ် အမျိုးမျိုးသောယာရင်နဲ့စုံစမ်းနေခံရတယ်မာနာကြီးသွားဖို့စုံစမ်းနေခံရတယ်ငွေကြီးတွေနောက်လိုက်သွားဖို့တဲ့စုံစမ်းနေခံရတယ်မတရားသောမေတုံတွေလက်ချစမ်းဖို့စုံစမ်းနေခံရတယ်ဖယောင်းအချိန်မပေးဘဲလောကကိုအချိန်ပေးဖို့ရဲ့စုံစမ်းနေခံရတယ်မတရားသောသူတွေနဲ့ပေါင်းဖုံပြီးဖို့ရဲ့စုံစမ်းနေခံရတယ်မတရားတဲ့စီးပွားတွေလုံမီးဖို့တဲ့စုံစမ်းနေခံရတယ်စုံစမ်းနေရန်သူကတော့ကျမတို့ကိုအမြဲတမ်းချောင်းမြောင်းနေတယ်ဘယ်သူ့ကိုဝါးမျိုးရမလေးဆိုပြီးတော့ဟောက်သောချင်တိကလေးတို့ကချောင်းနေတယ် ဒါပေမဲ့သူမကြဆင်းသွားဖို့ရန်အတွက်ဖရယာပေးထားတဲ့လက္ခဏာကပါလေဆုတောင်းခြင်း။ယေရှုကပြောတယ်ဆုတောင်းပါ။စုံစမ်းခြင်းနဲ့ကင်းလွတ်မြေအောင်ဆုတောင်းပါ။အာမင်။အဲ့တော့တနေ့မှအနည်းဆုံးတစ်နာရီတော့ဆုတောင်းပါအားပေးခြင်းနဲ့ယုံကြည်သူတွေ။တနေ့ို့တစ်နာရီတောင်ဆုမတောင်းမဲနဲ့ဖိလိပိယိုအိုးငေါ့ပြရမကအကွယ်ကောင်ကစုံစမ်းသိဆောင်ခြင်းနဲ့ငါကြဆင်းသွားတယ်။ဖရယာမကွဲကတာမှုတ်ဘူး။ တ ेंग ွာအကအကွဲမယူတာတလောက်ဖျားပေးထားတဲ့ကြီးမားတဲ့အခွင့်အရေးဖြစ်တဲ့ဆူတောင်းချင်းကိုမှမလိုက်နိုင်တာဆူတောင်းချင်းကိုလက်လက်ကိုအတုံးမှမပြူတာအစ်ကျွန်တော်ဘက်ကနေဆူတောင်းလို့ရတယ်တနေ့ဝတနားီဆူတောင်းလာသည်စုံစမ်းချင်းတွေကိုကြဆန်းချင်းအနေကင်းလွတ်နိုင်ဖို့ရန်တော့ပဲဟောဒါဘိတ်သိက်ချင်းနေဘာတွေတော့မပါသေးဘူးဒါပြောရမယ်ဆိုရင်မသေးုံတမဲ့နော် เยนดูเยเล็ดเท่มามะปาตวาปุสุต๊องน่ะอเนยซงตนาหยสุต๊องมาเหมอเนยเอาดิเนี่ยใส่พี่ตนาหยสุต๊องแม้หลูชีแหละจัวပြောมั้ยอะเล10นาทีต่องะมาเนต๊องနေอ่ะล่ะเสียมาตนาหยပြောซะพี่โหอเชิงตึญจี้อ่ะฮาเลลูยาพยาธิคินกะต๊องวาလို့ပြောเรสู้ญอเยจี้โหลเหมจมัรุโกพั่นซินเนพยาจมัรุโกป ộm ต้วยทาเรพยากะสุต๊องโพโหลเรလို့ပြောกระเรโกกะ အရေးကြီးလို့ပြောတာပါဖခင်ကစွမတောင်းဝဲနဲ့မင်းတို့အသက်ရှင်လို့ရတယ်ဆိုလို့ကတော့နော်ကျမတို့ကတောင်းစရာမလိုဘူးဒါပေမဲ့ကျမတို့ဖန်ဆင်းတဲ့ဖခင်ပြောတယ်စွမတောင်းလို့မရဘူးစုံစမ်းခြင်းနဲ့မကြသွွားဖို့ရန်အတွက်စွမတောင်းလို့မရဘူးငါတော်မှလူသားတည်းကိုခံတဲ့အခါမှာလာပြီးတော့စွတောင်းရတယ်ယေရှုဟာတပည့်တွေကိုတည်ချမှတ်ခဲ့တယ်အဲ့တော့ကျမတို့လေ စာပြီးသူတောင်းမှုလို့ရစာပြီးသူတောင်းတဲ့အချိန်မှာတနားရီမတောင်းနိုင်ည၁နဲ့စပြူပါည၁နဲ့တဖြည်းဖြည်းနဲ့တနားရီဖြစ်လာမယ်အဲ့ဒီအချိန်ဟာတင်ပဝအတော့ဘုရားသခင်ကွဲကာပေးဖို့ရန်အတွက်သူတောင်းတဲ့အချိန်ဖြစ်တယ်ဒါရင်တော်မကတိဘူးကျွန်တော်ရဲ့တတ်တာတွေမှာပို့ပြီးတော့ဘုရားအုံပြုဖို့ဘုရားသခင်ဘိတ်သိက်ခြင်းနဲ့အမှုတော်ဆောင်နေသူဖြစ်ခြင်းနဲ့노ธรรมတွေကိုသမျော်လင့်နေဆိုရင်တော့ဒီထပ်ပို့ပြီးတော့အားဆိုင်ပြီးသူတောင်းမှုလို့ရအဲ့ဒါဟာ ရှားပြွေတဲ့ဆူတောင်းချင်းမျိုးဖြစ်တယ်노ထားမကိုတမျောလင်းနေအစာရှောင်ပြီးဆူတောင်းမှုလို့ရကျွန်မမနေ့တုန်းကလည်းပြောခဲ့တယ်အစာရှောင်ဆူတောင်းချင်းဟာတကယ်နာ next liver ဆူတောင်းချင်းဖြစ်သွားတယ်เนาะကျွန်တော်ကိုကိုကိုချုံးနေပြီးတော့ဆူတောင်းနေဆူတောင်းချင်းမျိုးဖြစ်သွားတယ်အဲ့တော့တကယ်노ထားမတို့လုံးကျနေအသက်တိုင်းမှာဗိတ်သိက်တကိုနေအမှုတော်ဆောင်ခြင်းတွေဆိုရင်တော့ကျွန်မတို့ဆူတောင်းချင်းအချိန်ကိုတိုးမြင့်မှုလို့ရစီကန်ရှိစွာနဲ့နေ့တိုင်းမှာ สู่ตองโมยันด้วยหล่ออะฮะเลลูยาอาเมนอาเมนเจ้าลูกๆอ่ะ हां เจ้าต้องพยากรณ์เบทเต้ออต้องอยู่ราโหลจนเนี่ยเนาะอ่าเจ้าต้องพยากรณ์ជីជីมามาออต้องอยู่ราโหลจนเนี่ยแล้วซวยเมษรสู่ตองมาเผ่แลนนี่ไม่ရှိสู่ตองมาอาเมนเจ้าก็เลยบอกว่างาสู่ตองน่ะพยากรณ์ไปแล้วไม่ไปวูเปลี่ยนพี่รอไอ้ลูกนี่เมยជីជីไล่มาบะแล้วสู่ตองပြီးတော့ឲ្យလဲတို့สู่ตองเนี่ยสู่ตองကြံပါ5မိနစ်တက်စာสู่ตองချင်းမျိုး จิตนาจုံมาโอ้กูรเคပါโซเรสุตองจีนမျိုးညည်ยีလေးနှစ်ပေါက်သုံးပေါက်ကြာပြီးတော့ဘုရားသခင်ကျွန်မကိုကေတင်ပါဆိုเรสุတองจีนမျိုးအဲ့ဒါสุတองจีนမဟုတ်ဘူးအဲ့ဒါရည်ရွယုံလေးပဲสุตองจีนဆိုราသည်တည်းရဲ့ဘက်ကနေประศักเก้อัตนันမှုနဲ့ဤတိုင်းမှာสุตองจีนမျိုးဖြစ်တယ်အာမင်အဲ့တော့สุตองပေးပါสุตองပေးပါပဲ เสียอาซามาริโอเวะမပြောဘဲနဲ့ကိုယ်တိုင်လေး suit down ကျင်အသက်တာကိုတီဆောက်ရအောင်လို့အားလုံးအားပေးကြတယ်ဒါမှပဲသင်က suit down ခံနေပေါ်ကလွမြောက်ပြီးသူများကို suit down ပေးနိုင်တဲ့လူဖြစ်လာမှာဖြစ်တယ်အာမင်ဘယ်နေရာကသူများကိုကောင်းချီးဖြစ်စေတဲ့သူဖြစ်ချင်လဲချိန်လုံးကိုယ်ပဲကိုယ်ပဲ suit down ပေးပါ suit down ပေးပါပဲပြောခံရတဲ့သူဖြစ်ချင်လားဒါမှမဟုတ်သူများကိုပြန်ပြီး suit down ပေးနိုင်တဲ့သူဖြစ်ချင်လားရွေးချယ်ပါ hallelujah အာမင်တတိယအဆင့်ကတော့တတိယအဆင့်ကတော့တကားကိုခောက်ကြတော့ ကောင်းလေဖွင့်ပြီ hallelujah အဲဒီအဆင့်ကတော့နောက်ဆုံးအဆင့်ဖြစ်တယ်အဲဒီအဆင့်သုံးဆင့်စလုံးဟာအရေးကြီးပါတယ်သုံးဆင့်စလုံးကျွန်မတို့ရဲ့တက်တာတွေမှာရှေ့ရမယ်တောင်းရမယ်ဒါပေမဲ့ဒုတိယအဆင့်ကိုရှာရမယ်နေ့တိုင်းမှာဆုတောင်းခြင်းတက်တာရှေ့ရမယ်မျော်လင့်နေအရာကိုဒီဇိုင်းမမရှာဖွေတဲ့အတက်တာရှေ့ရမယ်တစ်ခါတင်မှပဲထထပြီးဆုတောင်းတာမျိုးမဟုတ်စီးကမ်းနဲ့နေ့တိုင်းမှာ lambda တလားမကဗနေရဲ့အစားရှောင်း suit တောင်းမယ်ဆိုရဲရမျိုးတနှစ်မကဗနေရဲ့အစားရှောင်း suit တောင်းမယ်ဆိုရဲရမျိုးကို့ရဲ့မျိုးလင့်နဲ့အရာကိုဒီဇိုင်းမတ်မတ်ရှာဖွေတဲ့တတားရှေ့ကတတရားအဆင့်ကတော့ခောက်ကြလို့ခောက်လင်ဖွင့်မိဆိုရဲရါတော့ဒါဟာဝိညာဉ်တိုက်ပွဲဝင်နေ suit တောင်းခြင်းမျိုးဖြစ်တယ်စာရမနဲ့ရဲ့တကားတွေချိုးဖိတ်ပြီးတော့ဖရဲသခင်နိုင်ငံတော်ရဲ့ဆိုင်တဲ့အရာတွေကိုကျမတို့ပြန်လေပြီးတော့ကျမတို့နဲ့ဆိုင်တဲ့အမွှေးတွေကိုပြန်လေလူယူဖို့ရန်အတွက်လိုအပ်တယ်အချို့သောကောင်းကြီးတွေ ရန်သူကခိုးထားတဲ့အရာတွေရှိတယ်။အချို့သောမျက်နှာတာတွေရန်သူခိုးထားတဲ့အရာတွေရှိတယ်။အချို့သောလူတွေရန်သူခိုးထားတဲ့အရာတွေရှိတယ်။တောက်ဆုံးဝိညာဉ်တွေလူအချို့တွေဖျက်ပြီးတော့ကေတင်ခြင်းလက်မခံတဲ့အရာတွေ။သင်မိသားစုဝင်အချို့တွေအသက်တာအချို့သောသူတွေဥစ္စာစီးစိမ်တွေအချို့သောမိသားစုတွေရဲ့ကောင်းချီးမင်္ဂလာတွေဒါဖျက်မပီးတာမဟုတ်ဘူးရန်သူခိုးသွားတာရန်သူကချုံနှောင်ထားတာရန်သူကမလွတ်ပေးတဲ့အရာတွေရှိတယ်။ အဲ့ဒီအရာကိုကျမတို့ကဆုတောင်းတဲ့အခါမှာဖီးယားတခိံဘယ်တောင်းရမှာမို့တော့ဟုတ်တယ်ဖီးယားခင်ကတော့ကျမတွေဆုတောင်းခြင်းဘ ਹੁ ဖြစ်တယ်ဟာလေလုယာဒါပေမဲ့ဖီးယားတခိံကဘာလို့ပေးလဲဆိုတော့ကျမတို့ကိုအခွင့်အာဏာပေးတယ်ဆုတောင်းတဲ့အခါမှာတတိယအဆင့်ဆုတောင်းကြရော့ဖီးယားပေးတယ်အခွင့်အာဏာနဲ့ယန္တူကိုအမြင့်ပေးပြီးဆုတောင်းရမယ်အာမင်ယန္တူမနဲ့လူညူထားတဲ့အရာတွေကိုပြန်လည်ပြီးတော့သိမ့်ပိုက်ရမယ် ဖះပြပေးတဲ့အခွင့်အာဏာနဲ့ဒီဝိညာဉ်တိုက်ပွဲသေးမှသင်ဟာပါဝင်ပြီးတော့တိုက်ပွဲဝင်ရမယ်။ကျမတို့ကစစ်သူကြီးတွေဖြစ်တယ်။ဒါဘုရားသခင်ခေါ်ထားတဲ့ကျမတို့ရဲ့ခေါ်ခြင်း။အဲ့တော့ကျမတို့ကိုဘုရားကစစ်သူကြီးတွေគេတို့ခေါ်တယ်။ကျမတို့ကိုဘုရားသခင်ကလောကမှာရှိတဲ့ဒီမာနနဲ့ဆိုင်းပိုင်းတိုက်လံဖို့ရန်အတွက်လေလက်နက်တွေပေးထားတယ်။ ကောရ ින් သူဩဝါစာဒုတိယစာအခန်းကြီး30အငွေ600နဲ့5မှာဒီလိုပြောတယ်ငါတို့စစ်တိုက်၍တုံးဆွေးသောလက်နက်တည်ဇာတိပကတိလက်နက်မဟုတ်ဖျားသခင်တေကိုတော်အပြင်မြို့ယုံမြို့ပြတို့ကိုဖြိုဖျက်နိုင်သောလက်နက်ဖြစ်ထိုလက်နက်အပြင်လူတို့၏အကြံစီတို့ကိုလည်းကောင်းဖျားသခင်ကိုတည်သောပညာကိုစီးတားသောမာမာနရှိသမျှတို့ကိုလည်းကောင်းနှိမ်ချမောက်နိုင်၍ခတ်သိန်းသောစိတ်တို့ကိုဖန်သွာချုပ်ထားတဲ့ခရစ်တော်၏စကားကိုနားထောင်စေကြ၏အာမင်အဲ့ဒီမှာ ကျမတို့သုံးဆွေးတဲ့လက်နက်ဟာဇာတိပကတိလက်နက်မဟုတ်ဘူးဒီဟာပါပြောနေဆူတောင်းတဲ့အခါမှာကျမတို့ဒီတိုက်ပွဲဝင်နေရတာဖြစ်တယ်ဆူတောင်းခြင်းဟာယန္တူရဲ့နေမည်နေနမိတေတွေထဲကိုကျမတို့ဟာဝင်ရောက်နေရတာဖြစ်တယ်ဒါကြောင့်ပြောရပုရားသခင်တကိုးတော်အားဖြင့်တကိုးတော်အားဖြင့်ပေးတဲ့ဖရာအခွင့်အာဏာအားဖြင့်တန်ရှင်းတော်ဝိညာဉ်တော်ရဲ့ဘိတ်သိက်ပေးခြင်းအားဖြင့်သင်ဆူတောင်းခြင်းကဝိညာဉ်တော်တူပါတဲ့ ပေးသိပေးတဲ့ suit down ချင်းဖြစ်လာတယ်ဆိုရင်တင်ဟာဘာလုံးဗလာနိုင်မလဲမြို့ရို့မြို့ပြတို့ကိုဖြိုဖြက်လာနိုင်မိထိုလက်နဲ့အပြင်လူတို့ရဲ့ agency ကိုလည်းကောင်းမိတ်ဆွေသိလားအချို့တို့လူတွေစာရမှန်ရဲ့ assignment အပြင်သူတို့ကမြေကြီးပေါ်မှာအချို့ agency တွေ agency ပြီးတော့လူတွေကိုဖျက်ဆီးပွေရံအတွက်လုပ်အဲ့ဒီလူကရိုးရော်မို့ဒါပေမဲ့အဲ့ဒီလူရဲ့အထဲထဲမှာမာနဲ့ရဲ့ agency တွေရှိတယ်အဲ့ဒီ agency တွေကိုဖေရှားနိုင်မိ တဲ့ညမှာတကူပါရစုတောင်းကြင်ကိုဘသူလဲဆိုတာသိပြီကိုဖုရားပေးထားတဲ့အခွင့်အာဏာကိုသိပြီးတော့စစ်သူရဲတယောက်ကေတော့မတ်တရက်ပြီးစုတောင်းနေသူဟာရန်သူတွေကိုရှုံ့နှိမ်စီလိမ့်မယ်ရန်သူတွေရဲ့လောက်ရက်တွေကိုဖျက်ဆီးမဲ့သူတွေဖြစ်တယ်ဖုရားကင်ကိုတည်တော့ပညာကိုစီးတာတော့မာမာနရှိတမ냐ကိုလကောက် အေးဝိငေလီတရားဆီးသားရဲရယ်အေးဝိငေလီတရားဝင်းကားတဲ့အခါမှာဝိညာဉ်မျက်စိပိတ်စေတဲ့နတ်ဆိုးတွေလောက်ရတဲ့အဲ့ဒါတွေအလုံးကိုနှိမ်ချမှောက်လံ၍ခတ်သိန်းသောစိတ်တို့ကိုဖန်သွချုပ်ထားလိုက်ရခရစ်တော်ကြီးစကားကိုနားထောင်စေကြ၏အဲ့လက်နဲ့ပါလဲဆူတောင်းခြင်းလက်နဲ့ဖြစ်တယ်ဒါဆိုရင်ဆူတောင်းခြင်းဟာဘာလဲဝိညာဉ်တိုက်ပွဲဝင်နေခြင်းဖြစ်တယ်အဲ့ဒီရန်သူနဲ့တွားပြီးတော့ကျမတို့ကတွားပြီးငြင်းချင်းယူလို့မရတွားပြီးတော့သူ့ကိုညှိနှိုင်းဆွေးနွေးလို့လည်းမရ ငါတို့လွတ်ပြီးပါငါတို့ဒီမယုံကြည်သူတွေခရစ်တော်အတိလားဖို့ရန်တော့နော်မငိုက်ထားနဲ့မချုပ်ထားနဲ့ဆိုသွားပြီးတော့ညှိနှိုင်းလို့မရဘူး UNC ဝိမျိုးသွားထိုင်လို့မရဘူးကြားထဲမှာညှိနှိုင်းကလေးဒါစေ့စပ်ပြီးတာဒီမလုပ်လို့လုပ်လို့မရဘူးယဉ်သူကသူ့ရဲ့အလို့ကခိုးချင်းတက်ချင်းဖြည့်ဆည်းချင်းကလာလာရည်လို့ပြောထားတာဖြစ်တယ်လို့သူကတော့သူအစိုးဆုံးလူတွေကိုဖြည့်ဆည်းမှာပဲအစ်ကျွန်မတို့ရဲ့အလို့ကဘာလဲခရစ်တော်ပေးတဲ့အခွင့်အာဏာနဲ့ဆုတောင်းပါမယ်ပြောပါဦးကျွန်မရဲ့သူဆုတောင်းရမယ် ရန်သူရဲ့ထိ ंछ ုတ်ထားတဲ့နယ်နိမိတ္တိလူတွေအဲ့ဒီတည်းကနေလွတ်မြောက်ဖို့ရံတော့အချို့သောမျိုးရွာတယ်အချို့သောနယ်နိမိတ္တိရန်သူဝါမျိုးထားတဲ့နေရာရှိအဲ့ဒါတွေကိုကျမတို့ဟာစူတောင်းခြင်းနဲ့ပြန်လှည့်ပြီးတော့လွတ်ယူရမယ်ဒါနိတ်စ်လေဗယ် prayer ဖြစ်သွားပြီအဲ့တော့ကျမတို့ရဲ့စူတောင်းခြင်းဟာဒီသုံးခုစလုံးလိုအပ်တယ်အမြဲတမ်းပဲဝိညာဉ်တိုက်ပွဲဝင်နေဖို့ပြောတာလေမဟုတ်ဒါပေမဲ့ဝိညာဉ်တိုက်ပွဲမဝင်မဲနဲ့လေကျမတို့ရဲ့စူတောင်းခြင်းနေ တော်လို့မရကျွန်တော်စုတောင်းလေခါမှာတောင်းရမယ်တင်ရေလိုအပ်တဲ့အရာတင်အပြောင်းလေးဖြစ်ချင်တဲ့အရာတင်တကယ်ဘာတွေဘဝမှာတကယ်လိုချင်တာဘာတွေမမြင်ချင်လိုက်တင်အားဖြင့်ဘာတွေပြောင်းလဲတာမြင်ချင်လိုက်အဲ့ဒါတွေကိုတောင်းရမယ်ရှာရမယ်မရမှချင်းအမြဲတမ်းမှာဒီဇိုင်းမက်မက်နဲ့စုတောင်းတဲ့အသက်တာမျိုးရှိရမယ်လက်မလျှော့ဘဲနဲ့ hallelujah နေ့တိုင်းမှာစုတောင်းခြင်းတတ်တော်တီးဆောင်ရမယ်သတ်လုံးကောင်းလာတဲ့တိ ကျို့လူတွေကအချားတွေလို့ရင်မမုံဘူးဒါပေမဲ့စူတောင်းရင်မိုးတယ်ဘာလို့လဲမသိဘူးเนาะအာတနေ့ကုံဟဲ့လားဂိမ်းခိုင်နေဆိုနေနိုင်နေအာတနေ့ကုံရွှင်ချီဆိုမပြင်းမမိုးဘူးဒါပေမဲ့စူတောင်းလာကြရောပြင်းနေတဲ့တကယ်တမ်းတော့စူတောင်းကြည့်ဘယ်လောက်တော့အိတ်စိုင်းတဖြစ်စရာကောင်းလဲထူးဆန်းတဲ့နေနှမိတ်တွေမှာဝင်ရောက်ပြီးစံအလုံးလုံးခွင့်ရတာဖြစ်တယ်တဘာဝလို့နေနှမိတ်တွေမှာသင်ဟဝင်ရောက်ခွင့်ရမိဆွေတိလာကျမလေစူတောင်းတဲ့အရာကိုစူတောင်းခြင်းဟာ ဝင်နေနေမိတ်မှာအလုပ်လုပ်ခြင်းဖြစ်တယ်ဆိုတဲ့အရာကိုကျမစပြီးမြင်လာတာ ਨੇ မြတ်ကျမဆူတောင်းမှုမပြင်းတော့ကျမဆူတောင်းတဲ့အခါကောင်းငွေတမန်တွေကအလုပ်လုပ်လာတယ်ကျမဆူတောင်းတဲ့အခါမှာရန်သူတွေကရှုံပေးရတယ်ကျမဆူတောင်းတဲ့အခါမှာကောင်းငွေကနေဖရားသခင်အလိုရှိဖရားခင်ပေးခြင်းတဲ့အရာတွေကျမရဲ့အသက်တာထဲမှာရောက်လာတယ်ဒါဟာလူစိတ်ဝင်စားစရာကောင်းတဲ့ကိစ္စဖြစ်တယ်အာမင်ဖရားရဲ့မျက်မှောက်တော်ဘုံတော်ထဲမှာကျမသူ့ကိုမြင်ခွင်းရတယ်ဒါဟာတကယ် excited ဖြစ်เสียကိစ္စပဲဖြစ်တယ်အဲ့တော့ကျမတို့ကအဲ့ဒါကို boring ဖြစ်တယ်လို့မမြင်ပါနဲ့ကြဲလို့ tin boring ဖြစ်တယ်လို့မြင်ရင်တော့ tin ဘာသာရေးလေးတွေမှာဖြစ်နေသေးတယ်ဘာသာရေး activity မဟုတ် suit down ကျင်းဆိုတာဖယားသခင်လေးအတူဝိညာဉ်ကြီးကနယ်နေမိမှာအလုပ်လုပ်နေချင်းဖြစ်တယ်ကြီးမားတဲ့အခွင့်အရေးဖယားသခင်ကျမတို့ပေးထားတယ်အာမင်ကျမတို့တရားစင်တဲ့ဝိညာဉ်တိုက်ပွဲဝင်ပြီးတော့ suit down ရမယ်အဲ့တော့ဒီအဆင့်3000စလုံးနဲ့ကျမရဲ့တက်တာတွေမှာ suit down နဲ့ကျမတက်တာတွေမှာ ဒီအစစ်3000စလုံးနဲ့ဆူတောင်းတဲ့အခါမှာကြီးမာတဲ့ထိုးဖောက်မှုတွေမြင်ရတယ်။ဆက်အခုချိန်ထိလည်းဆက်လက်ပြီးဆူတောင်းနေဇဲပဲဖြစ်တယ်။ဒီမှာဆူတောင်းခြင်းတတ်တော့တိုးမြင့်မှုအများအပြားမှာဒီမှာတိဆောက်တဲ့ဒီမှာရှိနေညီကိုမှတယောက်ချင်းစီတိုင်းလေကိုယ့်ရဲ့ဆူတောင်းခြင်းအသက်တာကိုအများအပြားမှာဂယုသိုက်နဲ့တိဆောက်ပါလို့အားလုံးကိုအားပေးနေတာဖြစ်တယ်။အရောက်ချင်းစီတိုင်းအောင်မြင်တဲ့ဆူတောင်းခြင်းအသက်တာပြီးဆိုင်နိုင်ကြပါစေ။